Hello, Minglava. The Life Ministry ane bi do the pan tan le tu su ba le. Pya thin ye Jesus ro a pyin di ne ye Christian ain down ye tat pat ma chano do tu twa e nok pat do chang Christian ain down chang sin sa sin chin kwa yu la ja da di ne so doctor ne myo phit ba le. So di ne Christian ain down ye a ye chi de sait bain phit de tadmi de so da ba le. A ri tadmi de go ဘယ်လိုပြုစုပြောထောင်ကြမလဲဆိုတော့ဒီအကြောင်းအရာလေးကိုသူတို့ကစဉ်းစားစဉ်းချင်းခွာယူကြမှာဖြစ်ပါတယ်အရင်ဆုံးစာလံတရား29ခုနဲ့အငယ်3ကနေ5ခုသူတို့ကနားထောင်ရင်းခွာယူကြရအောင်ခွာမြင်သောသာသမီတို့သည်သာဝရဖျားဆုချ၍ဝေဒနာတော်မူသောအမွေအဥ္စာဖြစ်ကြ၏အသက်ပြိုစဉ်ခွာမြင်သောသာသမီတို့သည် သူရဲ့လက်၌ရှိသောညာကဲ့သို့ဖြစ်ကြ၏မိမိများတောင်ကိုသူတို့နှင့်ပြည့်စေတော်သူသည်မင်္ဂလာရှိ၏သူတို့သည်ချက်ကြောက်ခြင်းမရှိယံသူတို့ကိုတကဝ၌စီတားကြလိမ့်မည်စာလံ129တော့နာမည်ကြီးဒါခရိယံအိမ်တောင်ကျမ်းပိုက်ပဲဖြစ်ပါတယ်သူဖြင့်စာလံ129ငယ်100နှစ်သုံးဆိုရင် ခရိယံအိမ်တော်တက်တာတိဆောက်တဲ့အခါမှာဖျားခင်မပါရှိရင်ဖျားခင်မလောက်ဆောင်ရင်အကျိုးမရှိဘူးဆိုတဲ့အကြောင်းပြောထားပါတယ်ဒီဆာလတ်129အငယ်3ကနေ9မှာဆိုလဲဒီခရိယံအိမ်တော်မှာအရေးအကြီးဆုံးတစ်ခုအရာတစ်ခုပါဝင်ဖြစ်တယ်ဖျားမြင်တဲ့သာသမီတွေဆိုတာဘာတွေလဲအကြောင်းအရာကိုပြောပြထားပါတယ်ဆိုတော့ဆာလံ129တော့ဖျားမြင်သောသာသမီတို့ကဘာလဲဆိုရင်တော့ ဖျားခင်ဆုချ၍ဝေဒနာတော်မူသောအမွေအဥ္စာဖြစ်ပါတယ်ကျွန်တော်ယုံကြည်ပါတယ်မိသားစုအသက်တာမှာအိမ်တော်တစ်ခုတည်ဆောက်ပြီဆိုရင်အလိုချင်ဆုံးသောအရာကသာသမီဖြစ်ပါလိမ့်မယ်ဒါပေမဲ့လည်းအဲ့ဒီသာသမီဆိုတဲ့အမွေကိုလူတိုင်းမရကြပါဘူးဆိုတော့ဒီအမွေကိုရယူနိုင်သောမိဘတွေရယူနိုင်သောအိမ်တော်မိသားစုတွေကဒါက ဖျားခင်ဇီယလာတဲ့ဘာနဲ့မှနိုင်လို့မရတဲ့အမွေဖြစ်တယ်ဆိုတာကျွန်တော်တို့ပြန်ပြီးတော့တတိယအောက်မေ့ဖို့ဖြစ်ပါတယ်။ကြံတဲ့လောကစည်းစိမ်တွေအားလုံးကျွန်တော်တို့ကြိုးစားပြီးတော့စုဆောင်းမယ်ဆိုရပါတယ်။ဒါပေမဲ့လည်းသာသမီဆိုတဲ့အမွေဥစ္စာကဖျားမပေးရင်မရတဲ့အရာဖြစ်ပါတယ်။ဆိုတော့သာသမီဆိုတာကလူရဲ့အသွေးသားဖြင့်လူလောက်ဆောင်မှုဖြင့်ဒါရယူတဲ့အရာမဟုတ်ပဲနဲ့ ဖျားခင်ပေးတဲ့စုဖြစ်တယ်ဆိုတာကျွန်တော်တို့အားလုံးသိကြပါတယ်။ဘာဖြစ်လဲဆိုတော့တချို့သာသမီရန်လိုချင်တဲ့သူတွေရှိပါတယ်။ဒါပေမဲ့လည်းသာသမီရနိုင်ဖို့ဘယ်လိုပဲကြိုးစားပါစေသာသမီမရနိုင်တဲ့သူတွေအများကြီးရှိပါတယ်။ဒါကြောင့်မလို့သာသမီဆိုတာကဘာနဲ့မှနိုင်လို့မရတဲ့ဘာနဲ့မှလဲလှယ်လို့မရတဲ့ဘာနဲ့ကဘာပေါ်မှာရှိတဲ့မြည်သည့်အရာနဲ့မှဒါကျွန်တော်တို့လဲလှယ်လို့မရတဲ့ အရာတစ်ခုဖြစ်တယ်သူပြင်တော့ဖျားခင်ပေးတဲ့စုဖြစ်တယ်ဆိုတာပြန်ပြီးတော့တတိယစီဖို့ဖြစ်ပါတယ်ဆိုတော့ဆာလံဆရာတော့သာသမီဆိုတဲ့ဖျားပေးတဲ့စုကိုဘာနဲ့နှိုင်းထားလဲဆိုတော့ညနဲ့နှိုင်းထားပါတယ်အခုခေတ်အများဆိုရင်တော့ကျွန်တော်တို့နဲ့မယင်းနေတဲ့အကြောင်းအရာဖြစ်ပါလိမ့်မယ်အိုလံပစ်ပြိုင်ပွဲတွေမှာတွေ့ဘူးအောင်တွေ့ဘူးလိမ့်မယ်ဒါပေမဲ့လည်းရှေးလူသားတွေရဲ့ဘဝအသက်တာ
ตาดมีเด็กกูย่าลูกเต็งใจเลยด่านเนี่ยสิ่งที่ลูกเด็กอ่ะตาดีอ่ะตีสิเลยสวยเนาะตัวดีมีเนี่ยลูกก็กูมีเมียลูกก็มาสิเด็กยันตัวเด็กกูเอาไหนมาเด้สุดที่มาสุดเลยตัวดีเช็ดจับเจมส์สิที่นี่อ่ะพี่ตัวก็ตาดมีสุดละก็ขวานสิเด็กนับถือว่ายันตัวเด็กกูแต่ก็ว่าไหนสิตาจะเลยไหมกูยันตัวเนี่ยกับไปเป็นแม่ดูกูลงช่องสัตว์สัมผัสเป็นแม่ดูสุดที่มีเด็กก็เกี่ยวกับขวานเนี่ยเจ้าสมเนี่ยที่อ่ะเขียนไปเด็กสูบจับเด้
ပြောတာပါတယ်ဒီအဲ့ဒီဟိုတတ်မှတ်ထားတဲ့ပုံစံလေးရှိပါတယ်မြအနောက်မှာဆိုလဲဒီအရင်ကဆိုရင်တားငှက်တွေ့ရဲ့အမွေးတွေနဲ့တတ်ထားပါတယ်ဒီနေ့အဖြစ်ဒီအရာတွေကိုပြုစုပြောင်းထောင်ရတယ်တတိယကျလောက်ဆောင်ရတယ်နောက်သူတပြင်းတော့အရေးအကြီးဆုံးအရာဖြစ်တဲ့မြဆိုတာကခြုံထက်နေဖို့လိုပါတယ်ဆိုတော့မြဆိုတဲ့သဘောတရားနည်းတူကျွန်တော်တို့သာသမီတွေလဲထူးချွန်ထက်မြက်တော့သာသမီများဖြစ်စေဖို့ ကျွန်တော်တို့ပြုစုပြောင်းထောင်ရပါတယ်အောင်မြင်သောကောင်းကျိုးပေးနိုင်သောသာသမီများဖြစ်စေဖို့ကျွန်တော်တို့ပြုစုပြောင်းထောင်ကြပါတယ်ဆိုတော့ဒီနေ့ခေတ်ကျွန်တော်တို့မိပါတယ်သာသမီကိုပြုစုပြောင်းထောင်တာလွယ်တဲ့အရာတော့မဟုတ်ပါဘူးဒီများတွေကိုကျွန်တော်တို့ချက်မြအောင်ပုံဖော်တာလွယ်တဲ့အရာတော့မဟုတ်ပါဘူးသူပညာရေးဆိုရင်ဒါကျွန်တော်တို့အရင်ပဲစီးကြည့်ပါတယ်ပြင်ပမှာလည်းကျွန်တော်တို့ကျောင်းတွေမှာလည်း
ဖြစ်တယ်။ပညာရေးပြုစုပြောထားတာတော်တော်ခက်ခဲတာကျွန်တော်တို့သတိထားမိကြပါတယ်။ဆိုတော့ကျွန်တော်မြင်တာတခုကတော့မိဘတွေရဲ့သဘောတဘွားတော့နော်။သားသမီးတွေကိုဘာအမွေပေးချင်လဲဆိုရင်သားသမီးတွေဘဝလုံခြုံဖို့သားသမီးတွေတိုးတက်ဖို့အောင်မြင်ဖို့ဒီနေ့အဖြစ်ဒီမြားလေးတွေကခြုံနေတော့ထက်နေတော့လူချင်းနဲ့တက်ခဲ့ရအောင်ကျွန်တော်ကျမတို့စူးစမ်းပြနေတဲ့အရာတော့ပထမတစ်ခုကတော့ပညာရေးပဲဖြစ်ပါတယ်။သားသမီးတွေရဲ့ပညာရေးကိုမိဘတွေကဘယ်လောက်ပဲကုန်ကြပါစေမိဘတွေကသားသမီးတွေအတွက်ဆိုကုန်ကြခံပါတယ်။သူတို့မစားရနေပါစေသားသမီးတွေပညာတက်မြောက်ရင်ပြီးသွားပြီပညာတက်မြောက်ပဲအရေးကြီးတယ်ဆိုတဲ့သဘောတရားပါနော်။နောက်တစ်ခုကတော့ကျွန်တော်တို့မိဘတွေကသားသမီးတွေကိုဗာပေးချင်တယ်ဆိုရင်စီးစိမ်ဥစ္စာဆိုတဲ့အမွေလေးပေးချင်ကြပါတယ်ဆိုတော့သားသမီးတွေစီးစိမ်ဥစ္စာရှိမှပဲဒါတို့ရဲ့ဘဝလည်းတင်းတောင့်တင်းတိုင်နဲ့နေနိုင်မှာဖြစ်ပါတယ်တို့ဘဝအတ္တတည်ဆောက်တဲ့အခါပါလဲပုံမူပြီးတော့ရွယ်ကူနိုင်မှာဖြစ်ပါတယ်ကျွန်တော်မြင်တဲ့အရာတစ်ခုကတော့ပါလဲဆိုရင်တော့ကျွန်တော်တို့မိဘတွေကဒီမြားလေးတွေသားသမီးတွေကိုထူးချွန်ထက်မြက်အောင်လှောက်ဆောင်တဲ့နေရာမှာအရေးကြီးဆုံးအရာတစ်ခုကိုကျွန်တော်တို့လှောက်ဆောင်ဖို့ခါလေးမိနေတတ်တယ်ခါလေးဦးစားပေးနေတဲ့အခြေအနေမှာမရှိဘူးအဲ့ဒါတော့ဘာလဲဆိုရင်တော့ဖခင်သခင်ကိုတည်ကျွမ်းခြင်းဆိုတဲ့ဒီဝိညာဉ်အမွေပဲဖြစ်ပါတယ်သားသမီးတွေကိုဖခင်သခင်ကိုတည်အောင်ဖခင်သခင်ကိုချစ်အောင်ဖခင်သခင်ကိုဝတ်ပြုကိုးကွယ်အောင်ဖခင်သခင်ကိုအစီခံတတ်အောင်သွန်သင်ပေးဖို့လိုပါတယ်ဆက်ဒီသားသမီးတွေကို godly children ဖြစ်အောင်ဖခင်သခင်ကိုချစ်ကြောက်ယုံကြည်တဲ့သားသမီးဖြစ်အောင်ပြုစုပြောင်းအောင်ဖို့နာမည်ကြီးတဲ့ဆိုယောစကားတစ်ခုရှိပါတယ်အဲ့ဒါတော့ပါလဲဆိုရင်တော့ teach your children to love god otherwise the world will teach them to love it ကိုယ့်ရဲ့သားသမီးတွေကိုဖခင်သခင်ကိုချစ်အောင်ကျွန်တော်တို့သွန်သင်ပေးပါဒါမှမဟုတ်ရင်တော့လောကကြီးကသူ့ကိုချစ်အောင်ကျွန်တော်ကျမတို့ရဲ့သားသမီးတွေကိုဒီလောကကြီးကသင်ပေးပါလိမ့်မယ်စတားကြောင့်မလို့ဒီမြားလေးတွေကတန်ဖိုးရှိတဲ့မြားလေးတွေပဲဖြစ်ပါတယ်သူတို့ရင်ဆိုင်တိုက်ခတ်ရမယ့်ဒီလောကတိုင်းရိုက်ခတ်မှုတွေလောကရဲ့စုံစမ်းဖောက်ချက်ခြင်းတွေအများကြီးရှိပါတယ်ဒီအရာတွေကိုအောင်မြင်နိုင်ဖို့ကြော်လွှားနိုင်ဖို့ကျွန်တော်ကျမတို့အတွက်သားသမီးတွေကိုလှောက်ဆောင်ပေးဖို့ပုံဖော်ပေးဖို့ဒီမြားလေးတွေခြုံထက်နေစေဖို့အရေးကြီးဆုံးလှုပ်ဆောင်မှာတော့ပါလဲဆိုရင်တော့ဝိညာဉ်ရေးဆိုတဲ့ဖခင်ကိုတည်ကျွမ်းခြင်းဆိုတဲ့အမွေပဲဖြစ်ပါတယ်။ပညာဘယ်လောက်တက်နေပါစေဖခင်တရားမသိရင်တန်ဖိုးမရှိပါဘူး။စီးဆင်ဥစ္စာဘယ်လောက်ကျွယ်ဝနေပါစေဖခင်တရားမသိရင်ဖခင်တရားမရှိရင်ဒါဒီလူကတန်ဖိုးမရှိပါဘူး။ဒါကြောင့်မလို့ခင်ခရစ်တော်ကလည်းကျမ်းစာထဲမှာလည်းသွန်သင်ထားပါတယ်။ဒီလောကလုံးကိုရပြီးတော့ကိုယ့်ရဲ့ဝိညာဉ်ကိုဆုံးရှုံးရင်ဘယ်မှာတန်ဖိုးရှိမလဲဆိုတော့ကျွန်တော်တို့ဒီနေ့သားသမီးတွေဆိုတာကဘုရားသခင်ပေးတဲ့အမွေဖြစ်ပါတယ်ဘုရားသခင်ပေးတဲ့ဆုလက်ဖြစ်ပါတယ်ဆိုတော့အဲ့ဒီဆုလက်တွေကိုအကောင်းဆုံးပုံဖော်တဲ့နေရာမှာပညာရေးအတွက်ကျွန်တော်တို့ကြိုးစားပေးသလိုစီးဆင်ဥစ္စာရရှိဖို့ကျွန်တော်တို့ကြိုးစားပေးသလိုသူတို့ဘဝအတ္တတာယခုဘဝရောနောက်ဘဝရောအရေးကြီးဆုံးညာဖြစ်တယ်ဒီဖျားသခင်ကိုတည်ကျွမ်းခြင်းဆိုတဲ့အမွေကိုကျွန်တော်တို့ကြိုးစားပြီးတော့သူတို့အသက်တာကိုပုံဖော်ပေးဖို့သူတို့ကိုတုံသင်ပေးဖို့သူတို့ကိုလမ်းပြပေးဖို့အများကြီးလိုအပ်တယ်ဆိုတာဒီဆာလံကကျွန်တော်တို့ကိုပြန်ပြီးတော့တတိပေးနေပါတယ်
ဆိုတော့သာသမီတွေကိုပြုစုပျိုးထောင်ခြင်းနဲ့ပတ်သက်ပြီးတော့နာမည်ကြီးတဲ့ကျန်းချက်နောက်တစ်ချက်ရှိပါသေးတယ်ကျွန်တော်တို့အားလုံးရင်းနှီးတဲ့ကျန်းချက်လက်ဖြစ်ပါတယ်အေဖေအော်ရာစာခန်းကြီး၆ငွေတက်ကနေ၄ပါဆိုရင်သာသမီတို့တခင်ဖျားကြီးအလိုတော်နှင့်ညီမိဘစကားကိုနားထောင်ကြတော့မိဘစကားကိုနားထောင်ခြင်းမှုသည်တရားတော်မှုဖြစ်၏မိဘတို့ကိုမိဘကိုယုံကြည်စွာပြုတော့ ဤပညာတော်ကသင်သည်ပြည်တော်၌ကောင်းစား၍အသက်တာရှင်မြေအကြောင်းဟူ၍ဂတိတော်နှင့်ဆိုင်သောပထမပညာဖြစ်၏မိဘကိုယုံကြည်စွာပြုလောဤပညာတိကသင်သည်ပြည်တော်၌ကောင်းစား၍အသက်တာရှင်မြေအကြောင်းဂတိတော်နှင့်ဆိုင်သောပထမပညာဖြစ်၏အာဒါတော့သာသမီတွေလောက်ရမယ့်အဝတ်ဖြစ်ပါတယ်နောက်တစ်ခါမိဘဝတ်လည်းရှိပါတယ်အဖါတို့ အေဖက်အခန်းကြီး၆ငယ်လေးမှာအဖတို့ကိုသားသမီးကိုစိတ်ဆိုးစေခြင်းဟာမပြုကြနဲ့။သခင်ဖျားဤအလိုတော်နှင့်ညီသောဆုံးမသွန်သင်ခြင်းကိုပြုလက်ဝေမွေကြလော။ဒီကျွန်တော်တို့အေဖက်ဝါရစာအခန်းကြီး၅ငယ်၂၁ကနေအခန်းကြီး၆ငယ်၄ရတော့ခရိယံအိမ်တော်အတွက်ညွှန်ကြားချက်ပဲဖြစ်ပါတယ်။ဆိုတော့ဒီအေဖက်အခန်းကြီး၅ငယ်၂၁ကနေဆုံးမှာဆိုရင်ဘာအကြောင်းလဲဆိုရင်တော့ဒါ လင်းနဲ့မရနဲ့စနီးမောင်နှံတွေကတယောက်နဲ့တယောက်ဘယ်လိုကြီးရှုရမလဲဘယ်လိုပူညီရမလဲဘယ်လိုဖိမမလဲဘယ်လိုမျိုးယူတည်ရမလဲဆိုပြီးတော့ပြောပြထားပါတယ်ခန်းကြီး၆ငယ်၁ကနေ၃ကတော့သာသမီတွေမိဘကိုဘယ်လိုယူတည်ရမလဲခန်းကြီး၆ငယ်၄ကတော့ဘာလဲဆိုတော့မိဘတွေသာသမီကိုဘယ်လိုပြုစုပြထားမလဲဆိုတဲ့အကြောင်းပြောပြထားပါတယ်ဒီနေ့တော့ကျွန်တော်တို့စဉ်းစားဆင်ခြင်ဖို့ကတော့ခန်းကြီး၆ငယ်၄
ကျွန်တော်တို့ကောင်းစားစေခြင်းလို့ခါလေတာသမီးမနိုင်ဘူးလေကျွန်တော်တို့ဟန်ပေးတဲ့အချိန်တွေညှိရှိပါတယ်။တာသမီးတို့ကိုမပြောတဲ့နဲ့အရာတွေမဆူတဲ့နဲ့အရာတွေကျွန်တော်တို့လုပ်မိတဲ့အချိန်တွေညှိရှိပါတယ်။ဆိုတော့အဲ့ဒါကဘာကြောင့်လဲဆိုတော့ကျွန်တော်တို့သခင်ဖျားရဲ့အလိုတော်နဲ့ညီမဟုတ်ဘဲနဲ့ကိုယ့်ရဲ့စိတ်ဆန္ဒကိုယ့်ရဲ့အလိုတော်တိုင်းပုံဖော်လို့ပဲဖြစ်ပါတယ်။ဒီန
ကျွန်တော်တမီးရလို့ဖြစ်တော့ကျွန်တော်ပြန်စဉ်းစားဆင်ခြင်ပြီးတော့အခုနောက်ပိုင်းအဲ့ဒီအဲ့တော့မလုံမြောက်ထိနေတာတယ်အာတော်တော်ကြာပြီမလို့တားငယ်လေးမွေးကြရပဲအာဒါမဲ့3ထားမိတာတားကဘသူ့ကိုပြန်ကြည့်လဲဆိုတော့သူ့အမအကိုပြန်ကြည့်တယ်ဆိုတော့သူ့မအဲ့လိုလောက်တော့အခုသူလဲအဲ့လိုလောက်လာတယ်ဒီနေ့အဖြစ်ကျွန်တော်တို့ရဲ့ဒီပုံသက်တည်တယ်ပေါ့နော်အာကလေးတွေကအတူယူနေတယ်ကလေးတွေကလိုက်လ
Midazu Wopju Kugwe Havana. That Poma Midazu Wopju Kugwe Raleta, a yan a ye chide, crayon ain't down yet. Love some met, what dia to cook chipare. Eddie Niane, that me de Palila Tunes Rock, Piat can go chipo, a Piat can go Yanobo. Now Midazu a down at the out chicken boat. Now, go Midazu dread the battle dread Sudamo Sadapi. Now crayon at that chipabo, Daga. တို့အိမ်ကနေလှုပ်ဆောင်မယ်တဲ့အရာဖြစ်ပါတယ်။ဘာဖြစ်လဲဆိုတော့ကျွန်တော်တို့အမြားနဲ့ဝုတ်ပြုတ်ခွေတာအတင်းတော်မိသားစုနဲ့ဝုတ်ပြုတ်ခွေတာပုံမှန်ဖြစ်တော့ ဘဝတစ်သက်လုံးဘဝတက်တာတခြားလုံးအဲ့ဒီကျန်းချက်လေးတွေနဲ့သူတို့စင်ချင်ခွာယူနိုင်ပြီးတော့ဘယ်လိုအရာပဲကြုံတွေ့နိုင်ပြီးစေအဲ့ဒီကျန်းချက်တွေကိုသူတို့အလုပ်မှတ်ပြီးတော့ခွာယူတဲ့အခါမှာဘယ်အကွက်မှာဘယ်ကျန်းချက်ကိုအတုံးပြုပြီးတော့ခွာယူမလဲဆိုတာသူတို့လေ့လာသိနိုင်မှာဖြစ်ပါတယ်နောက်တစ်ခုကတော့ကျန်းစာရဲ့တုံတင်ချက်တွေကိုတုံတင်ပေးတာပါနော်အာပြီးခဲ့တဲ့နှစ် ကျွန်တော်တွေ့ရတဲ့ဒီ Facebook မှာဒါညမာပြည့်ရဲ့ဟိုရေးတာတော့မဟုတ်တခြားနိုင်ငံရေးတာတခုပါလို့ဆိုရင်သာသမီတွေကိုကျန်းစာနာမည်ပဲမပေးပါနဲ့တဲ့ကျန်းသဘောတင်ပေးပါတဲ့ဘာဖြစ်လဲဆိုတော့ဟိုတနေ့ကအာဗရာဟံကသူ့ရဲ့ပစ္စည်းတွေကိုခိုးသွားတာအကုန်တာပဲနာမည်ကတော့အာဗရာဟံပေါ့နော်ယုံကြည်ခြင်းရဲ့ဖခင်ဒါမဲ့လည်းလှုပ်တဲ့အလုပ်ကဒီတမန်ကျမ်းနဲ့မင်ကြီးတွေဟာဆိုတော့သာသမ
Shibare, Winnie deep winele, Tembezia, Yashibare, Sra, Janzapo, Tembebo Lubare, Elo Timene, Janche, Jan the Borio, Tunoru, Amira, Jopiabo Lubare. So now Kuara, suit down Bideha. Tad me to go suit down Bidaga, a calm zone, Tunoru, love some pinet, a Yapchibare. Fabulous Raw, Tad me to go, Tunoru, Nasa Lenae, Nessi, Dubbed up Chibosura, Beloma, Machinem. Down stone on Chirama, Kale, Anera Shide, who are Sami like, dear Sami like, Obel, Lanch or like, Debel Lanch or like, Hello Thailand, Daga, Papiara Lesueno, General Nasel Lenae, Messi Dartam Chidao, General Tad Midego, and Nama, Amira, Tishu, Quakani, Redu Arab, Dulesueno, Yat came at Chipare, General Kale and Ele, Tayeta, General, I can the Gamma Quintam. မပြတင်းပေါက်ဖွင့်လဲမရှိဘောနော်ကျွန်တော်ကတင်အားပြင်းနေပေါက်ပေါင်းတယ်တဒန်းနဲ့ဆိုတော့အဲ့ဒါတရက်ကြတော့တားငယ်လေးကကျွန်တော်တို့လေကောင်းလေတန်းရှူလို့ရဆိုတော့ဖွင့်ထားမိတာခဏလေးပဲတခြားခန်းမှာလောက်သွားလို့နဲ့ပြန်ကြည့်တော့ဒါဟုတ်ဟိုတကားပေါင်းပေါ်ရောက်နေပြီသူကလည်းသူအဲ့ဒီတကားပေါင်းဒါကတော်သေးရဲ့မပြုတ်ကြလို့ဒါတော့ဘာကြောင့်လဲဆိုတော့ဖျားသခင်ပဲ ဒီရက်တတာဒီလိုမျိုးဖြစ်နေပါတယ်ဆိုတော့ဆူတောင်းပေးပါဖျားသခင်လက်တော်ကိုဆက်ကအနှံပါအနောက်တစ်ခုကတော့သာသမီတွေဖျားသခင်ကိုတည်ကျွမ်းဖို့အတွက်လိုအပ်တဲ့အထောက်အကူပစ္စည်းတွေဝယ်ပေးပါမိဘတွေကျွန်တော်တို့သာသမီတွေပျော်ဖို့အတွက်ဘက်ဆောင်ထူးချွန်ဖို့အတွက်ကစားစရာတွေအများကြီးဝယ်ပေးကြတယ်ကားအယုတ်တွေအင်ဂျီတွေဆော့စရာအယုတ်တွေတခြားတွေတိုင်ပေါင်းများစွာကျွန်တော်တို့အကုန်ကြ ခံပြီးတော့ဝယ်ပေးတတ်တယ်။ဖျားသခင်ကိုတည်ကျွမ်းဖို့ဖျားသခင်ရင်းနှီးဖို့ဒီမတီးရီယယ်စ်တွေဒီတီချင်းအိတ်စ်တွေရောအဥပမာဆိုသူ့အတွက်ကျန်းစာအုပ်သူကစားစရာဟောခရီးရှင်းကစားစရာအဲ့ဒါလောက်နိုင်ဖို့အတွက်ကျွန်တော်တို့ဘယ်လောက်ထိအဲ့ဒီဘက်မှာရင်းနှီးမြုပ်နှံလဲဆိုတာကျွန်တော်ပြန်ပြီးတော့စဉ်းစားဆင်ခြင်ဖို့လိုပါတယ်။အနောက်တစ်ခုကတော့ဖျားကြောင့်ဒီအသင်းတော်ရဲ့အစီအစဉ်မှာ
ပြားเจ้ามาเปาะเรตาตมิเดอเตนเอามาเปาะเรตาตมิเดอ่ะดิญาตออาภิญพยาใหญ่ดิญาใหญ่มาจีปิ่นละได้กะบาตรุเยบัวตะตากะลงฉုံပြီးတော့အေးချမ်ပါတယ်ဆိုတော့ဟိုကျွန်တော်တို့ဖျားသခင်အလိုတော်နဲ့ညီဆုံးမတုန်တင်ခြင်းပြုစုပြုဆောင်ခြင်းလောက်တာတော့အများကြီးပဲကျွန်တော်တို့လုပ်နိုင်ပါတယ်ဆိုတော့ဒီမနေ့တော့ဒီလောက်ပဲကျွန်တော်တို့စဉ်းစားဆင်ခြင်ဖို့ဖြစ်ပါတယ်ဆိုတော့နောက်ဆုံးနေနဲ့ကျွန်တော်
can be that Sula Chibare. Piat can be that Eddie Sulaga Banet to Lesura. Yanet to Bare. Yaga Luchinet, Take Yabo. Tony to Zabe. Genoriet. A gentuide, Genoriet that midi. Go. To do what theta, Amiambo, Chibabo. General Losan Pia Mejara, Palace Piat can yet a lure on any. You soup you tam chibare. Go low. Luda lom hovene, Piat can yet a lure on any. You soup you tambo. Chibare, a look clearly of Pusu Buta Nara, a get up, red lump hobabu, the Sashi Jene, Beacon Jene, a parmi musum, Tomabare, drop, a look tona mad kale, kuma, ane mude, sidwanere, a sro, ara, a look, pumu bido, come on, loves on a boo, genodo, mitazu kutene, loves on lumia babu, the chabadu de wayonku yamless or not, a ten of mitazu kulam. ခရင်အတိုင်းဝိုင်းတစ်ခုလုံးကဝိုင်းဝန်းပြုညီဖို့လိုပါတယ်ဒီအင်္ဂလိပ်ဆိုယောစကတ်ခုရှိပါတယ်ကလေးတယောက်ကိုပြုစုပြုထောင်ဖို့တရားလုံးမှာတောင်းရှိတယ်ထုံနီတူစွာပဲခရင်တယောက်ကိုပြုစုပြုထောင်ဖို့အသိန်းတော်တစ်ခုလုံးမှာတောင်းရှိပါတယ်ခရင်မိပါတယ်ကျွန်တော်တို့ကိုယ့်အနေကိုတီးချမဟုတ်ပါဘူးအသိန်းတော်မိသားစုရှိပါတယ်အသိန်းတော်မိသားစုနဲ့တူကိုယ့်ရဲ့ကလေးကိုပြုစုပြုထောင်ပါ နောက်ဆုံးနေနဲ့ပြန်ပြီးတော့တတိယစီစဉ်ကတော့ပြည့်ပြည့်စုံတဲ့မိဘဆိုတာမရှိပါဘူးပြည့်ပြည့်စုံတဲ့မိဘမှုပြုခြင်း အောင်မြင်တဲ့တတ္တာငိမ့်ချမ်းတဲ့တတ္တာပြည့်စုံတဲ့တတ္တာကိုတို့တည်ဆောက်နိုင်မယ်လို့ဒီနေ့နှုတ်ဆော်ရင်းနဲ့ဤကောင်ချက်ပါတယ်ကြားနာတော့ဒီဓမ္မမိတ်ဆွေမိသားစုအားလုံးခရိယံအိမ်တော်ရဲ့အနှစ်သာရတစ်ခုဖြစ်တဲ့ကောင်းမွန်တဲ့သာသမီတွေအထူးသဖြင့်တော့ဘုရားသခင်ကိုချစ်ကြောက်ယုံကြည်ပြီးတော့ကောင်းကြီးမင်္ဂလာပေါင်းတတ္တာပြည့်ဝတဲ့သာသမီတွေရယူပိုင်ဆိုင်နိုင်ကြပါစေလို့တို့